Oh, Mr. Mamma, no, you do channel and ape can I do the level? I show you the soccer, you know. Computer there, show you the soccer lady. Dependly, my sheet has show you, a you, show you, show you, ma. I don't know the yao. The core you kill one, no, the get away. I don't kill one, and I'm a pony or the anti same, no. Show a change, Charlo, no. ဒီတော့အကွာကြီးထည့်မယ်ရေနည်းနည်းထည့်မယ်ပေါ့နော်ရေထည့်ပြီးမှအကွာကြီးထည့်မယ်အကွာကြီးရပြီပေါ့နော်ဟိုက်ဒရိုကလိုရစ်950 nitric acid က250 3စားတစ်စားပေါ့နော်အားလုံးပေါင်း1လီတာ1လီတာကိုအဲ့ထဲကိုထည့်မယ်ဒီတိုင်းလေးတနားရီလောက်ထားပါမယ်တနားရီလောက်ထားပြီးမှကျွန်တော်တို့ပြန်ထောက်မယ်ပေါ့နော်ကျွန်တော်တနားရီကြော်လောက်ထားလိုက်ပြီပေါ့နော်ငဲမိစားလာလည်းငြိမ်သွားပြီပစ္စည်းတွေမှာလည်းရွှေအယောင်တော့မတွေ့ရတော့ဘူးနော်အော်ဒီထက်ကိုကျွန်တော်အစစ်တစ်မျိုးထည့်မယ်အဲ့ဒီအစစ်က sulfuric acid ပေါ့နော် sulfuric acid တစ်မျိုးထည့်မယ်ကဲဒီမှာပါဆာဖူလေးကို100လောက်ထည့်မယ်နော်100မီလီမီတာလောက်ထည့်မယ်တို့ထည့်ရင်ထိမ့်ပြီးတော့ထည့်ရပါမယ်အငွေ့ထွက်တာတော့နည်းနည်းကြမ်းတယ်ပေါ့နော်မလေးကဲကျွန်တော်မစတာလိုက်အောင်မယ်ဒီတိုင်းထည့်ဖို့တော်တော်လေးအဆင်ပြေဘူးအငွေ့ထွက်တယ်ပေါ့နော်ဒီဖုံးလေးအုပ်ပြီးတော့နည်းနည်းလေးပဲဟာပြီးတော့ထည့်မယ်အဲ့ဒါလေး7မိနစ်လောက်ထပ်ထားမယ်နော်ပြီးသွားပါပြီဒါကိုအိမ်ဝါးလိုက်မယ်အိမ်ဝါးပြီးတော့သူရေဆက်မယ်ရေဆက်ပြီးဟိုကင်မီကယ်အမှုန့်နဲ့ရွှေပြန်ဖမ်းမယ်ပေါ့နော်အဲ့တော့ကျွန်တော်အိမ်ရောက်တဲ့အခါကျရင်ပြန်ပြပေးပါမယ်
ရေဆက်လို့ပြီးသွားပြီပေါ့နော်သူကိုယူရီးယားထည့်မယ်ရေရများနေတော့ကျွန်တော်ပုံးအကြည့်နဲ့မစိန်တော့ဘူးပုံးနှစ်ခုနဲ့ခွဲစိန်လိုက်တယ်ပေါ့နော်အဆမ်းပြီးအမှုတ်ထည့်မယ်ပြေတာကျွန်တော်တညတိတ်ပြီပေါ့နော်နှစ်ပုံလုံးကိုအခုပြန်ထုတ်မယ်သူ့ရဲ့အပေါ်ရေကြီးကိုတော်မယ်ပေါ့နော်ရပါပြီနော်အပေါ်ရေကြီးတွန်လိုက်ပြီအောက်မှာတော့တိတ်မတန့်ဘူးအဖြူရောင်အနှစ်တွေဖြစ်လာပါတော့အဲ့ဒီအဖြူရောင်အနှစ်တွေကိုအကုန်လုံးလုံးပြီးယူပြီးတော့လုံခွက်ထဲထည့်ပြီးကြီးနဲ့ရောပြီးကြိုလိုက်ရင်လည်းရပါတယ်အဲ့လိုမှမဟုတ်ဘူးအဲ့ဒီအနှစ်တွေကိုပြန်ပြီးတော့တန့်အောင်အမဲအမှုန်တွေပဲကြံအောင်လည်းလုပ်လို့ရတယ်ပေါ့နော်ကဲအဲ့ဒါဆိုရင်ဟို
အဲ့ဒီအမုံတွေကိုယူပြီးတော့ကြီးနဲ့ရောပြီး HF နဲ့လုပ်တဲ့ဟာကလည်းကျွန်တော်အရင်ဗီဒီယိုတွေမှာပြထားပါတယ်ဟိုလိုက်လုပ်တဲ့လူတွေကတော့ဒီပုံစံမျိုးလုပ်ကြည့်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီအမုံအဖြူအနှစ်တွေကိုတန်းလို့ရပါတယ်အဲ့တန်းတဲ့နေရာတော့ကျွန်တော်မပြသေးဘူးသူ့မှာအောက်ထဲမှာပါတဲ့အနှစ်တွေကိုကျွန်တော်ဆက်ပြီးတော့လှုပ်လိုက်ပါမယ်သူ့ကိုလုံခွက်ထဲထည့်ပြီးကြီးနဲ့ရောပြီးတော့ HF နဲ့ကျွန်တော်ပြန်တန်းတာပေါ့နော်โอเคအဲ့ဒါတော့ကျွန်တော်ဆက်လှုပ်လိုက်ပါမယ်โอเคအမုံလေးတော့ထုတ်လိုက်မယ်ဟုတ်ပြီးတော့မီးနဲ့ကြိုတော့မှာပေါ့နော်တော့ဒါအမုံလေးကိုရေကိုတန့်သွားအောင်အချိန်နဲ့ဆေးထားပြီးပါပြီโอเคရပါပြီဒီဟာကိုကျွန်တော်လုံခွက်နဲ့ထည့်လိုက်မယ်အေးတော့မင်းနဲ့ကြိုလိုက်ပါတော့မယ်အေးလက်ချားလေးထည့်မယ်ဆိုဒီယမ်ကာဗွန်နိတ်ထည့်မယ်โอเคရပါပြီချော်လေးနဲ့ကန့်တယ်အဲ့ချော်လေးရှင်းလိုက်မှာနော်ရှင်းပြီးတော့ပြန်ပြပေးပါမယ်โอเคရပါပြီနော်လုံးဝတန့်သွားပါပြီဒီချော်လေးရှင်းပြီးတော့အယောင်လေးလင်းပြီးတန့်သွားတဲ့နည်းကိုပေါ့နော်ကျွန်တော်တန်တန်းဖွင့်တဲ့အခါမှာတေချာပြပေးပါမယ်ပြီးတော့တင်နန်းမှာကပစ္စည်းဝယ်ရမယ့်ဈေးနှုန်းတွေပစ္စည်းကဘယ်လောက်ဝယ်မှာကိုယ့်အတွက်အမြတ်ကျန်ပါလိမ့်နော်အဲ့ဒါဒီအားလုံးတင်နန်းမှာပဲပြောပြသွားပါမယ်ဟောကျွန်တော်တင်နန်းကိုလည်းဖွင့်တဲ့အခါကျရင်ကျင်ညာပေးပါမယ်တင်နန်းကိုလာပြီးတော့လေ့လာလို့ရပါတယ်တင်နန်းဈေးကိုလည်းတသက်သာနဲ့လုပ်ပေးပါမယ်โอเคတင်နန်းမှာတင်နန်းမတက်တဲ့မိတ်ဆွေများကလည်းကျွန်တော်ရဲ့ channel လေးကိုအားပေးလို့ရပါတယ်ကျွန်တော်ရဲ့အခုဒီ video လေးကိုကြိုက်နေတဲ့ဆိုရင်လည်း like လုပ်သွားပေးပါကျွန်တော်ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်သွားပေးပါ subscribe လုပ်ပေးထားတဲ့လူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ် video လေးကိုအဆုံးထိကြည့်ပြီးအားပေးတဲ့လူတွေကိုလည်းမိတ်ဆွေတို့ကိုလည်း
ထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာနောက်ထပ်နီလန်းအသစ်တွေပစ္စည်းအသစ်တွေနဲ့ပြန်ဆောင်ကြပါမယ်โอเคဒီဗီဒီယိုကတော့ဒီလောက်ပဲပေါ့နော်နောက်ဗီဒီယိုမှာကျွန်တော်ပြန်ဆောင်ကြမယ်အားလုံးပဲဘိုင်ဘိုင်